ากิสาชิลุเลยแท้แอมลุล่ะโอ้ดิเอียกดด้วยไหนหอดเลยตะเมียโอ้ดอลิเมียกูด้วยอ่ะทอโอเคมิงลาบาตะเมียตะดาบาอ๋ออีกดโดไม่สวยบาหอยโอ้ดอลิต้าขอไปมั้ยเนาะต้ากดด้วยต้ากดโดဒီမှာတားရတဲ့အရာနေအရှိထွက်ခဲ့အောင်ဟုတ်တော်လေးဒါပြပြတရလူပြပြရောက်လာတယ်ဖေဖေကလိမ့်စာပေးလိုက်လို့တရာမင်းမြန်ပြီးတော့ရောက်လာတာဟိုပကိုးမှာကြောက်ကိစ္စလေးသွားကြရှိလို့ဖေဖေကကိုတိုးပါဝင်ခေါ်ပြီးတော့အတူသွားဆိုတာနဲ့ရောက်လာခဲ့တာအိုးဆရာကလည်းဟိုဖုန်းဆက်လိုက်တာမဟုတ်ဟိုဖုန်းဆက်လိုက်အကူလာခဲ့ပြီမှာဟုတ်ကိုင်တကားကြည့်လေอ๋อตูล่ะตูอ่ะโกยเยอะลุษิงโหตะทีเยตะมีตะดาอ่ะเด้อ๋อดลิงโหตะบาได้ไม่เสร็จไปเอามั้ยตูอ่ะเลยจนเยอะลุษิงจอกตะทีอุขินสุเยตะมีตะดาอ่ะเด้อดลิงอ๋ออีๆๆอ๋อดราตะบาได้กูไม่เสร็จไปมั้ยดาเลยอโกยเยดลิงดลิงมีเด้อดาတော့အကွက်တူရီတော့ချင်းချင်ပါလေပူတဲ့မှတ်ထားပြီနော်ဟုတ်ကဲ့မှတ်ထားပါမယ်နော်ကိုမချောရဲ့နော်ဒေါ်လေးတို့ကလေစောစောတည်းကမေးဆက်ထားပြီတာရတာသမီးရောဟိုဒေါ်လေးဈေးသွားလိုက်ဦးမယ်နော်စကားပြောပြီးကြံခဲ့ကြအော်ဟုတ်ကဲ့ဒေါ်လေးအထရာဟိုအခုတော့ပြီးပြင်ဆင်နိုင်အောင်မယ်ညမလေးနဲ့စကားပြောထားနေနော်တိတ်တော့မကြအောင်စဉ်းမိနေလောက်ရပါတယ်ဟိုတရာညမလေးနဲ့စကားပြောရင်စောင့်နေပါမယ်ဂိညမရန်ချောရတဲ့မမလို့ခေါ်မယ်နော်မမလေးအရန်လာတယ်ကြည့်လားမဟုတ်တာညီမလေးကအများကြီးပို့လာတာပေါ့ကိုတို့ညီမလေးကချောင်းမချောင်းမင်းသမီးအောင်ရှောင်းနေတကယ်ဟုတ်အိုးမကော်ဖီတောက်ပါအောင်ဘာမှမလုပ်ပါနဲ့ညီမလေးရဲ့ဟိုမမအိမ်မှာဖိုက်ပြည့်အောင်စားလာပြီးသွားပြီကျေးဇူးနဲ့ဆိုရင်နောက်တစ်ခါလာမှာကြည့်ဟုတ်ပြီလားနောက်တစ်ခါဟုတ်လားနောက်တစ်ခါဆိုတော့မမနောက်တစ်ခါထပ်လာအောင်မယ်ဆိုရဲတဘောပေါ့နော်ဟာမမလည်းမရှက်ပါနဲ့မမလာချင်းလေတစ်ခါမကောက်အမြဲတမ်းလာဟုတ်ပြီလားပြီးရလေမမလေးဆော့ဆော့ပြောလို့ပဲအရန်ချောအရန်လာတိလာဟိုညီမလေးကလေမမနဲ့တွေ့ချင်းလူရင်းလို့ခံစားမိရမမရဲ့ပြီးရမမစိတ်ထားနေတဲ့ကောင်းဝဲပေါ့ပဲနော်မမညီမလေးရတတ်တော့မမသဘောကြတယ်မမကလည်းမြမလေးလိုတွက်ချင်တာဒါပေမဲ့မရအောင်တော့မောင်ရှက်နေရဲ့ငါမြမလေးလည်းလှလာတယ်ဘယ်နှမီးလှုပ်ပါလားတကယ်လားရေမမမြမလေးကလည်းလေရုပ်ရှင်မင်းကြီးတအားဖြစ်ချင်တာမြမလေးဖြစ်နိုင်လားရေမမမြမလေးကရက်ကလေးကလည်းချောကိုလုံးကပေါင်လေးရလဲလှညီမလေးမမင်းသမီးဖြစ်ဘယ်သူကမင်းသမီးဖြစ်မှာလဲသိချာတယ်ငါညီမမင်းသမီးသားလို့အောင်မြင်ပါတကယ်တော့မမစသိန်းနေထားလိုက်တာမမစကားကြားရလေအရင်အောင်အားရှိရပဲတိလားအော်မမဖုန်းနံပါတ်လေးပေးရပါလားညီမလေးမမကိုဆက်လို့ရရမလားဟင်မမနဲ့စကားပြောရတာလေအရင်ပျော်စရာကောင်းပြီအရင်အားရှိရတိလားမမရောက်ဒီမှာမမရဲ့အလုပ်လိပ်စာကပထမဖုန်းနံပါတ်ကကြတော့မမဖေဖေရဲ့ဖုန်းနံပါတ်ဒ
ุติยาฟงว่าจะรอแม่ไม่ให้ฟงนะแม่ยะอยู่ท่าละร้านนี้จะมาเลยอ่ะคิดน้องคิดน้อยจ้าพี่ฮัลโหลฮัลโหลก็ตัวเองนี่มาเลยอ่ะอาจารย์เข้มโอ้กันเลยตราเรานี่มาเลยยังเดียวย้ายไล่ตัวเลยตูเนี่ยสกาเปียวอ่ะอาเซนเลยจีเลยเจ้าพ่อเลยกันเลยเอาตราโอ้กูน้อยจ้าเนี่ยผมไม่ตัวจ้าเนาะเอ๊กูยะตุยอ่ะมะเนี่ยอลุตุๆลงออกแล้วเว้ยซอปျော်เนี่ยมะล่ะเอ๊ะดีกว่ามะนี่ปျော်เนี่ยปျော်เนี่ยเออตะราอ้านาจายตะรากูนอกจานี่ออกมาทั่วจ๋าเอาดิมะนี่โหกุ้ยตัวนี่กูอ่ะปะโก้ตัวมาเอออเวยเว้ยอ้าจังอินเปลี่ยนรู้สิงนอกจ่ายจ๋ามาเออนอกจ่ายใส่ปูเมนเนาะปูปูกูยีน้ามาแม่มาตะตาตะยอกลงปาเด้แม่มากูยีโอแม่มาละแท้อะไลปีเนาะกูนี่เอ๊ะชินนี่มีชินนี่ตะตั้วเอ๊ะกูกูถามอะเมนหน่อยกูยายชินนี่มีกูตั้วแล้วตะตั้วแล้วนี่ฮะอือแม่มาดิตั้วไปเนาะอือแม่มาเลี้ยงกูอีแม่ตะบ่าวมาซ้นเสียอ่ะเอ๊ะเป็ดบ่าวซุนซี่เอาเป็ดบ่าวซุนซี่เอากูยังซุนซี่เอาตอนนี้ด้วยนะเลยซุนซี่เอาตอนนี้ถ้าตอนซุนเปลี่ยนเนี่ยฉันนี่ฉันนี่ฉันจะถ่ายมีบ้านง่ายเนี่ยแหละอ๋อมิ้นตะมี้แลปาล่ะโอ้จ่อบาเปียจ่อฉันนี่นี่ง่าบ่รู้ขอไล่ตาเลยมิ้นตะมี้นี่ก็ขอไล่ตาล่ะหอดเลย
မင်းကမင်းသမီးအဖြစ်ရွေးခံလိုက်ရပြီမင်းသမီးဖြစ်တော့မှာလေငါတော့နေတိုင်းဈေးကောင်းမကောင်းဘူးစိတ်ညစ်နေရတယ်ကုန်ဈေးနှုန်းတွေကလည်းကြီးလိုက်တာဟာအဲ့တော့အတုပ်ဈေးပါလိုက်တက်နေအခုဆိုရင်လေစားတဲ့သူတော်တော်လေးနေဝါကြီးရောမကောင်းလေဒီလိုပဲဆက်ရောင်းနေရမှာပေါ့ဆွေးရကြမနေနဲ့ချမ်းမြေ့ရဲ့အေးဟုတ်တယ်ဟာအလုပ်တစ်ခုကိုလုပ်ပြီးဆိုရင်ဘာပဲဖြစ်ဖြစ်ဆက်လုပ်နေမှာအောင်မြင်မှာအခုငါ့ကိုပဲကြည့်လေမရမကလောက်လားတစ်ဆင့်အောင်တက်လာအေးပါဟာနေကလှုပ်ချင်တာကိုဖြစ်အောင်လုပ်တတ်တာငါသိပါတယ်ဟာငါတော့မဟုတ်တော့ကပြောထားသလိုပဲလေဟာစင်ရဲပြည့်ဖြစ်ဖို့စူးစားစိတ်တပဲကြမနေနဲ့မြို့ကြီးရစိတ်တကြအချက်ပါနေပြီနဲ့တူတယ်အဲ့ဒါမကောင်းတော့ချမ်းမြေ့အေးပါဟာမပြန်ဖြေဖို့တော့စူးစားပါမင်းရလေကွာငါ့ကိုဖုန်းလေးတောင်မဆက်ဘယ်ပြောက်လို့ဘယ်ရောက်နေပြောအခုပိုးနေယူကငါဆိုင်ကိုရောက်နေရဲ့ဒီကွာကျောင်းနေရဲ့ပြေးနေတာအဟုတ်ကွာမြေပိုင်းကတော့ဒီကလာရတော့ကျွန်တော်ကဆက်ပြောပြရမှာပိုးနေယူရောပြောလိုက်အောင်ဆိုတော့ဒါပဲလုံးလုံးနေဆက်တယ်ဟယ်လိုဟယ်လိုဟယ်လိုဩဒီကောင်လည်းဖုန်းချောက်ပါမြန်လိုက်ဟာသူဒီရပိုင်းအလုရှုံနေလို့တဲ့ငါ့ကိုစီမလာနိုင်ဘူးတဲ့อ่าเนนุก็บอกไล่สู่ပြောခိုင်းတယ်အေးပါ तू လာမလားအตาထားနင်ကအရေးကြီးတယ်ဆန်ရန်ပြန်ဖြေဖို့ ਨੇ ဈေးဟောင်းကောင်းမှုအစီအစဉ်ဆွဲတော့ဟာလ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 ို့တော့တိတ်ချောင်းလို့မှာလုံးလေးတန်ရှင်းနေပါရင်နေပါတော့ပေါ့နင်ရောနင်ကလေးသားမြန်လုံးနဲ့လုံးနေပြီပေါ်တော်စင်ရဲ့ငါလည်းငါလုံးကလုံးနိုင်ဖို့ငါကငါပဲစူးစမ်းရမှာပေါ့ဟာ